Hello everyone, welcome to Yananas Academy's online English program. I'm Teacher Nui. So in this unit 7, the grammar points we are going to learn are present perfect with for and since and present perfect with how long. အားလုံးပဲမင်္ဂလာပါ Yananas Academy ကနေကြိုဆိုပါရစေ Unit 17မှာလေ့လာသွားရမယ့် grammar ကတော့ present perfect with for and since for နဲ့ since ကိုသုံးပြီး for နဲ့ since ကို present perfect မှာဘယ်လိုသုံးလဲပြီးတော့ present perfect with how long เนาะ how long ကိုသုံးပြီးတော့ present perfect tense နဲ့ question ဘယ်လိုမေးလို့ရလဲဆိုတဲ့အကြောင်းကိုလေ့လာသွားမှာဖြစ်တယ် So now let's have a look at unit 17 amazing trees ဒါဆိုရင်တချို့တို့ unit 17 amazing trees အကြောင်းမှာ exercise activity A reading နော် paragraph So now let's read the paratext given here Earlier, Sam interviewed tree expert Scott Hill to find about the amazing giant redwood trees in California. How long have you been interested in trees? Well, I've been interested in trees since I was a child. We lived near a forest when I was a little boy. I love climbing trees and finding out about them. How long have you lived in California? I've lived here for a year. I've been interested in the giant redwoods since I arrived. What is special about them? They are the tallest trees in the world and can grow to more than 100 meters. How long do they live? They usually live between 500 and 700 years, but they can live for up to 2,000 years. They are very strong. So, fire, disease, and insects don't kill them. Are they protected under the law? Yes, it's been illegal to damage the trees for almost 100 years. That's because people cut thousands of them down for their wood. ဟုတ်ပြီအဲ့တော့သူကဒီမှာတချို့ interviewer Sam ကသစ်ပင်ကျွမ်းကျင်ပညာရှင် Scott Hill ကို interview လုပ်ထားတဲ့အကြောင်းကိုပြောသွားတယ်။သူတို့ဘာကြောင့် interview လုပ်သွားလဲဆိုရင် about the giant redwood trees in California. California က giant redwood trees တွေအကြောင်း interview လုပ်သွားတယ်ပေါ့နော်။အဲ့ဒီသစ်ပင်တွေရဲ့သက်တမ်းပြီးတော့အဲ့ဒီသစ်ပင်တွေရဲ့အမြင့်ပြီးတော့ဒီသစ်ပင်နဲ့ပတ်သက်ပြီးထုတ်ပြန်ထားတဲ့ဥပဒေတွေအကြောင်းကိုပြောသွားတာဖြစ်တယ်။ဒါဆိုရင်အောက်မှာပေးထားတဲ့ exercise ကိုကြည့်မယ်။ Read again. Underline two questions, two sentences with for and two sentences with since in the present perfect. Present perfect နဲ့ရေးထားတဲ့ question နှစ်ခုပြီးတော့ to ပါတဲ့ sentence နှစ်ကြောင်းနဲ့ to since ပါတဲ့ sentence နှစ်ကြောင်းကို underline လုပ်ပါတယ်အဲကြောင့်ဒီမှာ color တွေနဲ့ခွဲလိုက်တယ် So let's have a look at the present perfect questions. Present perfect ကိုသုံးပြီးမေးထားတဲ့ question ကိုကြည့်အောင် The first one is How long have you been interested in trees? ဒါဆို ဒီမှာ have you been present perfect နဲ့သုံးထားတဲ့ question ဖြစ်တယ်နောက်ထပ် question တစ်ခုက How long have you lived in California? California မှာဘယ်လောက်ကြာနေခဲ့လဲဒီမှာဆိုလဲ have lived present perfect နဲ့သုံးထားတယ်ဟုတ်ပြီနောက်တစ်ခုကတို့ for နဲ့သုံးထားတဲ့ sentence တွေ for ပါတဲ့ present perfect ကိုသုံးပြီးရေးထားတဲ့ sentence The first one is I've lived here for a year have lived ဆိုပြီးသူသုံးထားတယ်နော်The next one is It's been illegal to damage the trees for almost 100 years ဟုတ်ပြီအဲ့တော့ဒီမှာဆိုလို့ရှိရင် illegal ဆိုတာတရားမဝင်ဘူးပြောတာပါဒီမှာလည်း it's been present perfect ကိုသုံးတယ်ပြီးတော့ဒီမှာ for almost 100 years for လည်းပါတဲ့ sentence နောက်ဆုံးစာကြောင်းတွေကတော့ since ပါတဲ့ sentence တွေ I've been interested in trees since I was a child I've been interested in the giant redwood since I arrived ဟုတ်ပြီဒါဆိုဒါက underline လုပ်ရမယ့်စာကြောင်းနဲ့ question တွေပဲဖြစ်ပါတယ်Now let's move to exercise C. Go exercise C ကိုကြည့်အောင် Underline one wrong fact in each sentence. Write the correct words. ပေးထားတဲ့စာကြောင်းမှာမှားနေတဲ့စာလုံးတွေကိုမြင်ကြမယ်တဲ့ပြီးတော့အဲ့ဒီမှားနေတဲ့ဟာတွေကိုအမှန်ပြန်ပြင်ပေးမယ်ပေါ့ Number 1. Scott has been interested in trees since he was a teenager. အဲ့တော့ကျွန်တော်ဒီ sentence မှာမှားနေတဲ့ fact က teenager ပဲဖြစ်တယ်ကျွန်တော်အမှန်က child ဖြစ်ရမှာသူကကလေးဘဝတွေကတစ်ပင်တွေအကြောင်းစိတ်ဝင်စားခဲ့တာ10ကျော်သက်အရွယ်ရောက်မှာမဟုတ်ဘူး Number 2 he has lived in California for a month ဒီမှာမှားနေတဲ့စလုံးက month ဖြစ်တယ်เนาะကျွန်တော်စာပိုက်ထဲမှာပြောထားတယ် a year သူ California မှာနေလာတာတစ်နှစ်ရှိပြီလို့ပြောထားတယ် Number 3 He's been interested in California since he arrived. အဲ့တော့ तू ကရောက်ကြတဲ့က California အကြောင်းကိုစိတ်ဝင်စားခဲ့တယ်အဲ့တော့ तू စိတ်ဝင်စားခဲ့တာကျတော့ California အကြောင်းမဟုတ်ဘူးဘာအကြောင်းလဲဆိုရင် the giant redwoods เนาะဒီ giant redwoods တစ်ပင်တွေအကြောင်းကိုစိတ်ဝင်စားခဲ့တာ So underline California. Number 4. It's been illegal to damage giant redwood trees for almost 200 years. ကျတော့အဖြေမှန်က200 years မဟုတ်ဘူး100 years ဖြစ်တယ် So underline 200 and then correct 100
ဟုတ်ပြီဒါဆိုရင်နောက်ထပ်တစ်မျက်နှာမှာပေးထားတဲ့ grammar points တွေကိုသွားရအောင် The first one is present perfect with for and since okay တော့ for နဲ့ since ကိုသုံးတဲ့ present perfect တချို့တို့ဒီ unit 17မှာ topic နှစ်ခုကိုသင်ရမှာ the first one is present perfect with for and since and the second one is present perfect with how long ပထမတစ်ခုကတချို့တို့ present perfect with for and since အကြောင်းကိုစပြီးတော့ကြည့်မယ်နော်Use the present perfect with for and since to talk about something that began in the past and is still happening now. ဟုတ်ပြီအဲ့တော့တချို့တို့ present perfect with for and since အဲ့တော့ present perfect ကိုတဲ့ for နဲ့ since ဆိုတဲ့စကားလုံးတွေနဲ့သုံးတယ်ဘယ်အခြေအနေတွေအတွက်သုံးလဲဆိုရင် to talk about something that began in the past and is still happening now အတိတ်ကာလမှာစဖြစ်ခဲ့ပြီးတော့အခုလက်ရှိပြစ္ဆုတ်ပံအထိဖြစ်နေတဲ့အခြေအနေတွေအကြောင်းအရာတွေအကြောင်းကိုပြောမယ်ဆိုရင် present perfect with for and since ကိုသုံးပါတယ်ဒါဆိုချေတို့ for ကိုဘယ်နေရာမှာဘယ်အတွက်သုံးလဲ since ကိုဘယ်အတွက်သုံးလဲဆက်ကြည့်မယ် use for to talk about the length of time something has continued from the past into the present you don't know exactly when it started ဟုတ်ပြီ for ကိုကြတော့ the length of time ဆိုအချိန်အတိုင်းအတာတစ်ခုပေါ့နော်အချိန်ဘယ်လောက်ကြာလဲဆိုရင်အချိန်တိုင်းအတာတစ်ခုအကြောင်းပြောတဲ့အခါမှာသုံးတယ် something has continued from the past into the present အဲ့တော့အတိတ်ကနေအဲ့ဒီအတိတ်ကာလရဲ့ဘယ်အချိန်ကနေစပြီးတော့အခုလက်ရှိအချိန်ထိဖြစ်နေပါတယ်ဆိုတဲ့အချိန်တိုင်းတာကိုပြောရင် Chera for ကိုသုံးပါတယ်တဲ့ you don't know exactly when it started ဒါပေမဲ့ဒီ Chera ဒီမှာအချိန်ကိုပဲသိရတာပေါ့နော်ဘယ်လောက်ကြာပြီဆိုတာကိုပဲသိရဒါပေမဲ့ဘယ်အချိန်ကစခဲ့တယ်ဆိုတဲ့အချိန်အတိအကျကိုတော့မသိရပါဘူးတဲ့ Look at the example I've lived here for a year ကျွန်တော်ဒီမှာနေလာတာတစ်နှစ်ရှိပြီအဲ့တော့ तू ကကြာချိန်တစ်နှစ်ကြောင်းပဲချေတို့ပြောထားတယ်အဲ့တစ်နှစ်ကဘယ်ကစခဲ့တာလဲဆိုတော့ချေတို့မသိဘူး तू ကလေးဘွားလား तू 10နှစ်ကလား12နှစ်ကလားအချိန်တိကျတော့မသိအောင်ပြီးတော့ဒီမှာချေတို့ the length of time ဖြစ်တဲ့ a year ဖြစ်တဲ့အတွက်ချေတို့က for နဲ့သုံးထားတယ်ဒါဆိုရင်နောက်တစ်ခု since ရဲ့အသုံးကိုကြည့်မယ် use since to talk about a point of time in the past when something started ဟုတ်ပြီ a point of time in the past since ကကြတော့ချေတို့အတိတ်ကာလတုန်းကအချိန်အစတဲ့အချိန်တစ်ခုအကြောင်းပြောတဲ့အခါမှာ since ကိုသုံးပါတယ်တဲ့ I've been interested in trees since I was a child အဲ့တော့ तू ကစမှတ်ကပါလဲဆိုရင် since I was a child ကလေးဘဝတည်းကစပြီးတော့သူတပည့်နေအကြောင်းစိတ်ဝင်စားခဲ့တာဖြစ်တယ်ဒါဆို Chera ဒီမှာကြာချင်းအချိန်ဘယ်လောက်ကြာလဲဆိုရင် length of time အကြောင်းပြောတာမဟုတ်ဘဲနဲ့ a point of time in the past အတိတ်ကာလတုန်းကအချိန်တစ်ခုအကြောင်းပြောထားတာဖြစ်တဲ့အတွက်သူကဒီမှာ since နဲ့သုံးထားတယ်အဲ့တော့အောက်မှာသူကဆက်ပြီးတော့ example လေးတွေထပ်ပြထားတယ် for ရဲ့အသုံး since ရဲ့အသုံးတွေပေါ့ for example for 3 years for 2 months for 5 hours for my whole life for a long time ဒါဆိုဒီဘက်ကပေးထားတဲ့ phrase တွေအကုန်လုံးကဒါ Chera length of time ကိုဖော်ပြတဲ့စကားလုံးတွေဖြစ်တယ်နော်ဒါဆို since ရဲ့ example ကိုကြည့်မယ် since the 1920s since Tuesday since March since last year since I was a child ဒီစကားလုံးတွေက since ပေါ့နော် a point of time ကိုဖော်ပြတဲ့စကားလုံးတွေဖြစ်တယ်ဒါဆိုအောက်က exercise တွေစီသွားကြည့်အောင်Exercise B. Look at the words in bold, check the correct sentences, cross out the wrong sentences. Sentence main tick လို့ပြောချေလို့ sentence main cross လုပ်မယ် Number 1. Scott has been interested in nature since he was a little boy. သူဟာကလေးငယ်ငယ်လေးကလေးကနေစပြီးတော့ဒီသဘာဝအကြောင်းကိုစိတ်ဝင်စားခဲ့တယ်ဆိုတော့ချေတို့ဒါ since he was a little boy ဆိုတာ a point of time ဖြစ်တယ်ဒါကြောင့်သူက since နဲ့သုံးလိုက်ဆိုရယ် this is correct tick. Number 2. He bought books about trees for he began to read. အဲ့ချေတို့ဒီမှာ he began to read ဆိုတာချေတို့ a length of time ကြာချိန်ကိုပြောတာမဟုတ်သူစာစားဖတ်တယ်ဆိုတာချေတို့ကြာချိန်မဟုတ်ဘူးဒါပေမဲ့သူက for နဲ့သုံးထားတယ်ဒါကြောင့်မလို့ချေတို့ဒီ sentence ကအမှန်တော့ since နဲ့သုံးရမယ် sentence so this is round and then cross. Number 3. He's lived close to the forest for 6 months. တတော်အနီးနားမှာပဲနေလာတာ6လကြာပြီ 6 months ဆိုတာချေတို့ a length of time ကြာချိန်ကိုပြောတာဖြစ်တယ် for နဲ့လည်းသုံးထားရဆိုတဲ့အတွက် tick. Number 4. He's explored the forest of the wall since he left college. တက္ကသိုလ်ကနေပြီးတော့တက္ကသိုလ်ပြီးသွားကြတဲ့ကဒီတော်ရီအကြောင်းကိုတစ်တော်ထဲမှာစူးစမ်းလေ့လာရှာဖွေနေတယ်ဆိုတော့ဒါ a point of time since နဲ့သုံးထားတဲ့အတွက် correct tick. Number 5. He studied giant redwoods since a short time. A short time ဆိုချေတော့ a length of time ကိုဖော်ပြတာဖြစ်တယ်ဒါပေမဲ့သူက since နဲ့သုံးထားတဲ့အတွက်ကြောင့် cross. Number 6. He hasn't been back to a rainforest for he was 22. သူ22နှစ်ကတည်းကဒီ rainforest တွေစီပြန်မရောက်တော့ဘူးတဲ့ He was 22ကချေတော့ a point of time ကိုပြောတာဖြစ်တယ် length of time ကိုဖော်ပြတာမဟုတ်ဘူးဒါကိုသူက for နဲ့သုံးထားတဲ့အတွက်ချေတော့မှားတယ် cross လုပ်ပေးရမယ်
Okay, now let's move to exercise C. Complete the sentences with for and since. For and since ကိုသုံးပြီးတော့ sentence ဖြည့်မယ်ဟုတ်ပြီ။ ချဲတို့ for က a length of time အတွက် since က a point of time in the past အတွက် Number 1, Scott has known Henry since he arrived in California. ချဲတို့ he arrived in California. California ကိုစရောက်ကတည်းက Henry နဲ့တည် Scott ကတည်ခဲ့တယ်။ဆိုတဲ့အတွက်ချဲတို့ဒါ a point of time in the past ကိုပြောတာဖြစ်တယ်။ since. Number 2, they've worked together for about 2 months. About 2 months ဆိုတာချဲတို့ကြာချိန် length of time ကိုဖော်ပြတာဖြစ်တဲ့အတွက် quote ထဲမှာ for ကိုထည့်ပေးရမယ်။ Number 3, Henry has left giant redwoods since he was a child. ကလေးဘဝကတည်းကဒီ giant redwoods တွေကိုသဘောကျခဲ့တာ။ဆိုတော့ဒါ a point of time in the past ကိုဖော်ပြတဲ့အတွက် since ကိုသုံးမယ်။ Number 4, he's worked in forest for about 5 years. About 5 years ဆိုတာချဲတို့ကြာချိန် a length of time ဖြစ်တဲ့အတွက် for ကိုထည့်မယ် number 4မှာ။ Number 5, he's been interested in rainforest for a long time. ဒီမိုးသစ်တောတွေအကြောင်းစိတ်ဝင်စားခဲ့တာအချိန်အကြာပြီရှိပြီ a long time ဆိုတာကလေတကယ်တော့ a length of time ကိုဖော်ပြတဲ့အတွက် for ကိုပဲသုံးပါတယ်ဟုတ်ပြီဒါဆိုရင်ဒီနေ့အတွက်သင်ခန်းစာကတော့ဒီလောက်ပါပဲဒီနေ့မှာချဲတို့ present perfect with for and since ဆိုတဲ့အသုံးအကြောင်းကိုလေ့လာခဲ့တာပဲဖြစ်တယ်ဒါဆိုရင်နောက်နေ့သင်ခန်းစာမှာ present perfect with how long ကိုဆက်ပြီးတော့လေ့လာကြပါမယ်အဲ့တော့ဒီနေ့ချဲတို့သင်ခဲ့တဲ့ present perfect with for and since ကိုဒါတို့သမီးတို့နားလည်မယ်လို့ချဲမျှော်လင့်ပါတယ် so see you on the next lesson everyone have a nice day thank you Hello everyone, welcome back to Yelena's Academy's online English program. I'm Chenwei. အားလုံးပဲမင်္ဂလာပါ Yelena's Academy ကနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ဒီနေ့မှာတော့ကျွန်တော် unit 17ကဒုတိယအပိုင်းပေါ့နော်။ကျန်နေတဲ့ exercise တွေကိုဆက်ပြီးလုပ်သွားမှာဖြစ်တယ်။သူက present perfect နဲ့ now for နဲ့ since ဆိုတဲ့အသုံးအကြောင်းပေါ့နော်။အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ကျန်နေတဲ့ exercise တွေကိုဆက်လုပ်ကြည့်ရအောင်။ Okay, exercise D. Look at the words in bold in Henry's blog. Two of them are wrong. Underline them အဲ့တော့ Henry's blog ထဲမှာရေးထားတဲ့ဒီစလုံးအမဲလေးနဲ့သူရေးထားတဲ့စလုံးတွေထဲမှာနှလုံးကမှားနေပါတယ်တဲ့အဲ့မှားနေတဲ့နှစ်ခုမြင်တာပေးပါတဲ့ခြေကတော့ဒီမှာမြင်တာတာတဲ့အဲ့တော့ဘာကြောင့်မှားနေလဲဆိုတာသိရအောင် Henry's blog ကိုဖတ်ကြည့်အောင် Hi, I'm Henry. I've lived in California since I was a baby. I'm 22 now. I haven't known Scott since long, but he's been my friend before he arrived. We both like trees.I've wanted to go to the Amazon rainforest for a long time. I'm really interested in the kapok tree there. I'm going to the Amazon rainforest on July 30th. I'll tell you about it. ဟုတ်ပြီဒါဆိုဒီမှာသူသုံးသွားတယ် present perfect plus since and for ဒါဆိုကျွန်တော်ပထမဆုံးဒီစာကြောင်းကြည့်မယ် I've lived in California since I was a baby since သူဒီမှာ since ကိုသုံးသွားတာမှန်တယ်သူကလေးဘဝတွေက California မှာနေခဲ့တယ်အဲ့တော့ since ကိုသုံးသွားဖြစ်တဲ့အတွက်ကြောင့်ဒီ sentence ကမှန်တယ်ဒုတိယတစ်ခုကြည့်မယ် I haven't known Scott since long အဲ့တော့ तू ကဒီမှာ since ကိုသုံးထားတယ်အဲ့တော့ဒီနေရာကမှားနေတယ်ဘာကြောင့်မှားနေလဲဆိုရင် since long ဖြစ်ရမှာမဟုတ်ပဲ since နေရာမှာ for ဖြစ်ရမှာ I haven't known Scott for long အဲ့တော့သူဒီ Scott နဲ့မတွေ့ရတာလေကြာပြီဆိုတဲ့သဘောအဲ့တော့ဒီမှာ तू က for လို့သုံးရမှာကို since လို့သုံးလိုက်တဲ့အတွက်မှားတယ်နောက်တစ်ခုထပ်ကြည့်မယ် but he's been my friend for he arrivedအဲ့တော့ဘာသာပြင်မယ်ဆိုရင် तू ရောက်ခတဲ့က तू ဟာကျွန်တော်ရဲ့တငယ်ချင်းဖြစ်တယ်ရောက်ခတဲ့ကလို့ပြောမှာဖြစ်တဲ့အတွက် for နေရာမှာ since ကိုသုံးရမယ်ဒါပေမဲ့ तू က for လို့သုံးလိုက်တဲ့အတွက်ကြောင့်ဒီတစ်ခုကလည်းပဲမှားတယ်ဟုတ်ပြီဒါဆို cherry ဒီထဲမှာမှားနေတဲ့နှစ်ခုက I haven't known Scott since long နဲ့ but he's been my friend for he arrived အဲ့တော့ဖြစ်ရမယ့် sentence တွေက I haven't known Scott for long and then but he's been my friend since he arrived ဆိုပြီးဖြစ်ရမှာဖြစ်ပါတယ်ဟုတ်ပြီနောက်ထပ် exercise တစ်ခုသွားမယ် exercise E Write the sentences use the present perfect with for or since for နဲ့ since ကိုသုံးပြီးတော့စာကြောင်းတွေရေးပေးပါတယ်အဲ့တော့ဒီမှာဆိုရင်လည်းပဲသူကစလုံးတွေကအစီအစဉ်တိုင်းပေးပြီးသားခြေရအဲ့ဒါကို verb ကို present perfect နဲ့သုံးမယ်ပြီးတော့ for or since ထည့်ပေးရမယ် Number 1 Henry be in Brazil 5 days Henry ပြန်ရေးတဲ့အခါမှာ Henry has been in Brazil for 5 days Number 1အတွက်ခြေလို့ for ကိုသုံးပါတယ်ဘာကြောင့်လဲဆိုတော့သူကကြာချိန်ကိုပြောတာဖြစ်တဲ့အတွက် for ကိုသုံးမယ် Henry Brazil ကိုရောက်နေတာ9ရက်ရှိပြီအဲ့တော့ Henry တယောက်တည်းမို့လို့ခြေလို့ has ကိုသုံးတယ် Henry has been in Brazil for 5 days Number 2 he be in the Amazon rainforest Tuesday အဲ့တော့
ဒီမှာဆိုရင်လည်းပဲ subject က he ဒါကြောင့်ချေတို့ has ကိုသုံးတယ် he has been in the Amazon forest since Tuesday နံပါတ်2အတွက်ကတော့ since ကိုသုံးပါတယ်ဘာကြောင့်လဲဆိုသူကဒါကကြာချိန်ကိုပြောတာမဟုတ်ဘဲねဘယ်ချိန်ကနေစပြီလို့ပြောတာဖြစ်တဲ့အတွက်ကြောင့်အင်္ဂါနေ့တည်းကစပြီးတော့သူကဒီ rainforest ထဲမှာရောက်နေတယ်ဆိုတဲ့အတွက်ချေတို့ since ကိုသုံးတယ်နံပါတ်3 He has seen lots of animals since he arrived. Number 3မှာလည်းပဲ since ကိုသုံးပါတယ်။သူရောက်ကတည်းကတိရစ္ဆာန်တွေအများကြီးကိုသူမြင်ပူးပြီးသွားပြီ။ He ဖြစ်တဲ့အတွက်ကြောင့် has and then seen. He has seen lots of animals since he arrived. Number 4. He hasn't studied any trees since he got there. Number 4မှာလည်းပဲ since ကိုသုံးတယ်။ဘာကြောင့်လဲဆိုသူကဒါလည်းပဲကြာချိန်ကိုပြောတာမဟုတ်ဘူး။အချိန်ကာလဘယ်အချိန်ကစတယ်ဆိုတာကိုပြတဲ့အတွက်ကြောင့်ချေတို့ since ကိုသုံးလိုက်တာဖြစ်တယ်။ဒါပေမဲ့ number 4က negative သူက not study လို့ပေးတဲ့အတွက်ချေတို့က negative form ကိုသုံးပေးရမယ်။ He hasn't studied any trees since he got there. အဲ့ဒီရောက်ကတည်းကအပင်တွေအကြောင်းသူမလေ့လာရသေးဘူးတဲ့။ဟုတ်ပြီ။ဒါဆိုရင်နောက်ထပ် exercise ကိုကြည့်မယ်။ဒီချေတို့ exercise F မှာကဒီတစ်ခါကျတော့ present perfect with how long present perfect ကို how long ဆိုတဲ့နေရာနဲ့ဒီမှာဆိုရင်သူက question လုပ်မှာအဲ့တော့ question ဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းကိုကြည့်ရအောင်ချေတို့ဒီမှာက present perfect with how long present perfect ကို how long နဲ့ question ဘယ်လိုလုပ်မလဲဆိုတာကိုကြည့်မယ် how long ဆိုတာကကြာချိန်ကိုအချိန်ကာလတစ်ခုအကြောင်းပတ်သက်ပြီးတော့သုံးတဲ့ question word ဖြစ်တယ် how long ဘယ်လောက်ကြာဆိုတဲ့စလုံးအဲ့တော့ကြည့်အောင် use how long and the present perfect to ask about a period of time a period of time အချိန်ကာလအပိုင်းအခြားတစ်ခုအချိန်ကာလကြာချိန်တစ်ခုအကြောင်းကိုမေးချင်တဲ့အခါမှာ how long နဲ့ present perfect ကိုသုံးပါတယ်တဲ့ question ဖြစ်တဲ့အတွက်ကြောင့် how long ကရှေ့ဆုံးကနေလာပါမယ် how long have you been interested in trees တစ်ပင်တွေအကြောင်းဘယ်ချိန်တည်းကစပြီးစိတ်ဝင်စားတာလဲအဲ့တော့နောက်တစ်ခု how long has this tree been hereဒီတစ်ပင်ကဒီနေရာမှာရှိနေတာဘယ်လောက်ကြာပြီလဲအဲ့တော့ဒါတွေအကုန်လုံးအချိန်ကာလကိုမေးတယ်မေးခွန်းတွေဖြစ်တဲ့အတွက်ကျတို့ how long ကိုသုံးတယ်နော် how long have you been interested in trees တစ်ပင်တွေပေါ်မှာစိတ်ဝင်စားတာဘယ်လောက်ရှိပြီလဲ how long has this tree been there here ဒီအပင်ကဒီနေရာမှာရောက်ဒီပင်မှာရှိနေတာဘယ်လောက်ကြာပြီလဲနော်အဲ့တော့ a period of time ကိုမေးခြင်းကျတို့ how long နဲ့ present perfect ကိုသုံးတယ်ဒါဆို exercise G ကိုကြည့်မယ် listen and complete the conversation ကျတော့ listening ဖြစ်တဲ့အတွက်ကျအဖြေ answer တွေကိုဒီထဲမှာရေးထားပေးတယ် Henry and then Guy Henry နဲ့ Guy နှစ်ယောက်ပြောတဲ့ conversation ဆိုတော့ဒီထဲမှာကျတော့ how long နဲ့ present perfect ကိုသုံးပြီးတော့ဖြည့်ပြရမှာဖြစ်တယ် How long have you been a rainforest guide rainforest guide ဖြစ်နေတာဘယ်လောက်ရှိပြီလဲ How long have you been I've been a guide for many years အောက်မှာသူဖြေထားတယ် I've been a guide have been နဲ့ဖြေထားဖြစ်တယ်ခြေတော့ question မှာလည်း have နဲ့ပဲမေးတယ် have been How long have you been Number 2 How long has your family lived in the rainforest ဒီတစ်ခါကျတော့ subject က your family ဆိုတာခြေတော့ singular subject အနေနဲ့ကြည့်ရမယ်အဲ့တော့ your family ဖြစ်တဲ့ခြေတော့ has ကိုသုံးမယ် How long has your family lived in the rainforest ဘာကြောင့် live ကိုသုံးလဲဆိုရင်အောက်ကအဖြေမှာသူက live ဆိုတဲ့ verb ကိုသုံးထားတဲ့အတွက်ကြောင့်ခြေတော့မေးခွန်းမှာလည်း live ကိုသုံးပြီးမေးတာဖြစ်တယ် My family has always lived in the rainforest ဒီမိုးသစ်တော်ထဲမှာပဲသူမိသားစုကအမြဲတမ်းနေလာခဲ့တာဟုတ်ပြီဒါဆိုရင်နောက်ထပ်တစ်မျက်နှာသွားမယ် Exercise H Write the questions use how long and the present perfect ဒီမှာ question တွေရေးပြရမယ် how long နဲ့ present perfect ကိုသုံးပြီးတော့ရေးပြပါတယ် You study the kapok tree ဒါဆိုချေတို့ question ရေးမယ် subject you ဖြစ်တဲ့အတွက်ကြောင့် how long have you studied the kapok tree question mark I've always studied the kapok tree is fascinating အမြဲတမ်းလေ့လာနေခဲ့တာပေါ့နော်ဒီ kapok အပင်တွေအကြောင်းဟုတ်ပြီ number 2 This tree be in the rainforest subject က this tree ဖြစ်တဲ့အတွက်ခြေရာ has ကိုယူရမယ် How long has this tree been in the forest ဒီတောထဲမှာဒီအပင်တွေပေါက်နေတာဘယ်လောက်ကြာပြီလဲ It's been here for about 100 years နှစ်တရာလောက်ရှိပြီ Okay the last one number 3 Tourists visit this part of the forest tourist plural subject ဖြစ်တဲ့အတွက်ခြေတို့ have နဲ့ရေးရမယ် How long have tourists visited this part of the forest တော်ရဲ့ဒီအပိုင်းကိုခရီးသွားဧည့်သည်တွေလာလေတာဘယ်လောက်ရှိပြီလဲเนาะ Tourists have visited this part of the forest for many years is very popular နှစ်ပေါင်းတော်တော်ကြာပြီเนาะအရင်က popular ဖြစ်တယ်ဟုတ်ပြီ exercise I ကိုဆက်ကြည့်မယ် exercise I
Complete Henry's block with the present perfect and for or since ဒီထဲမှာလည်းဒီလိုပဲ present perfect နဲ့ for since ကိုဖြည့်ပေးရမယ် number 1မှာသူက be ဆိုတဲ့စလုံးပဲပေးတယ်အဲ့တော့ chair က be ဆိုရင် present perfect ဖြစ်တဲ့အတွက်ကြောင့် I have been short form နဲ့ရေးမယ်ဆိုရင် I've been ဆိုပြီးတော့ရေးလို့ရတယ်အဲ့တော့အနောက်မှာ 2 months ဆိုတာအချိန်ကာလကြာချိန်တစ်ခုဖြစ်တယ်အဲ့တော့ကြာချိန်ကိုပြောချင်ချင်တော့ for ကိုသုံးပေးရမယ်ဒါကြောင့် chair ဒီမှာ for လို့ရေးထားတယ် I've been in Brazil for 2 months now Brazil မှာရောက်နေတာ2လရှိပြီ number 2 be လို့ပဲပေးထားတော့ I have been very busy since I arrived since ကိုရွေးပေးရမယ်သူရောက်ကတည်းကစပြီးတော့အလုပ်တွေများနေခဲ့တာဖြစ်တဲ့အတွက် since number 3 I haven't written ဒီမှာသူက not right လို့ပေးထားတာဖြစ်တဲ့အတွက် negative form နဲ့ရေးမယ် I haven't written my blog since last week ပြီးခဲ့တဲ့အပတ်ကတည်းကမရေးရသေးဘူးเนาะ last week ဒါကြာချိန်မဟုတ်ဘူးဘယ်အချိန်ကနေစပြီးဖြစ်တယ်ဆိုတဲ့အကြောင်းပြောရတဲ့အတွက် since ကိုသုံးမယ် number 4 I have seen many amazing plants and animals since I arrived ရောက်ကတည်းကဒီအံ့ဩဖွယ်ကောင်းမှုနဲ့တစ်ပင်တွေနဲ့တိရစ္ဆာန်တွေကိုတွေ့ဖူးပြီးပြီဆိုတော့ since ကိုသုံးမယ် and then have seen the next one number 5 I have met meet လို့ပေးထားဖြစ်တဲ့အတွက် I have met many interesting people since I came to the rainforest ဒီကိုရောက်ကတည်းကစိတ်ဝင်စားဖို့ကောင်းတဲ့လူတွေနဲ့တွေ့ဆုံခဲ့ပြီးပြီ since I came to the rainforest ကြာချိန်မဟုတ်တဲ့အတွက်ကျတော့ since ကိုသုံးတယ် number 6 he has lived in the rainforest for his whole life he subject he ဖြစ်တဲ့ကြောင့်ကျတော့ has ကိုသုံးမယ် he has lived his whole life ဒါသူ့ရဲ့တက်တန်းကြာချိန်သူ့ဘဝတစ်လျှောက်လုံးဒီတောထဲမှာပဲနေလာခဲ့တာဒါကြောင့်မို့ချေတော့ for သုံးမယ် number 7 he hasn't been here for a few days not be လို့ပေးတာဖြစ်တဲ့အတွက် negative form ဒါဆိုချေတော့ he ဖြစ်တဲ့အတွက် hasn't ကိုသုံးမယ် he hasn't been ကြာချိန် a few days ရက်ပေါင်းအတော်တန်ကြာဒီကိုမရောက်လာတာအဲ့တော့ for ကိုသုံးပေးရပါမယ် number 8 I haven't eaten anything since this morning and I'm really hungry ဒီမှာနဲ့ကတည်းကဘာမှမစားရသေးဘူး negative ဖြစ်တဲ့အတွက် subject I ဆိုတော့ I haven't eaten and then since this morning မနက်ကတည်းကလို့ပြောတာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ဒီသင်ခန်းစာရဲ့နောက်ဆုံး exercise J ကိုကြည့်မယ်ဒါကတော့ speaking session Look at the information about Lucy. Ask and answer questions with your partner. Use the present perfect with how long and for since. အဲ့တော့ဒီ share တို့သင်ခဲ့တဲ့ present perfect with how long and then also for and since ကိုသုံးပြီးတော့ဒီ Lucy အကြောင်းလေးကိုကြည့်ပြီးတော့ questions တွေရေးပေးရမယ် Member of Save the Trees 6 months အဲ့တော့ Member of Save the Tree သူက Save the Trees ရဲ့ member အဖွဲ့ဝင်တစ်ယောက်ဖြစ်နေတာဆိုရင်6 months 6လရှိပြီ Interested in plants and trees တပင်တွေအကြောင်းစိတ်ဝင်စားတာက3 years 3နှစ်ရှိပြီ Student at Pinewood School last summer အဲ့တော့ Pinewood School မှာကျောင်းစာတက်တာကပြီးခဲ့တဲ့နွေရာသီတည်းက Planted trees with members of Save the Trees last month ဒီ member တခြားအဖွဲ့ဝင်တွေနဲ့တပင်တွေစိုက်ခဲ့တာကပြီးခဲ့တဲ့လတော့ဒါဆိုရင်သူပေးထားတဲ့ example question ကိုကြည့်အောင် How long has Lucy been a member of Save the Trees အဲ့တော့သူကဒါပထမပေးထားတဲ့ information ကို question လုပ်လိုက်တာ Save the Trees ရဲ့ member ဖြစ်နေတာဘယ်လောက်ရှိပြီလဲတဲ့ how long ကိုသုံးပြီးမေးလိုက်တယ်ပြန်ဖြေတော့ she's been a member for 6 months 6လကြာပြီเนาะ for နဲ့သုံးပြီးပြန်ဖြေသွားတယ် question မှာ how long နဲ့မေးသွားတယ်ဒါဆိုချေတို့ဒုတိယ information interested in plants and trees ကိုလည်းပဲချေတို့ how long နဲ့မေးမယ် how long has Lucy been interested in plants and trees ချေတို့ interested က verb မဟုတ်ဘူး adjective ဖြစ်တဲ့အတွက်ကြောင့်သူ့ကိုသုံးချင်ချေတို့အရှိမ verb to be ဖြစ်တဲ့ been ကိုပါထည့်ပေးရမယ်ဆိုတော့ how long has Lucy been interested in plants and trees she's been interested in plants and trees for 3 years เนาะအဲ့တော့3နှစ်လောက်ကြာပြီသူစိတ်ဝင်စားတာ Okay ဒါဆို next one student at Pinewood ဒါကိုမေးမယ် How long has Lucy been a student at Pinewood School ဘယ်လောက်ကြာပြီလဲအဲ့တော့ပြီးခဲ့တဲ့နွေရာသီတွေကဒီတစ်ခါကျတော့ for ကိုသုံးလို့မရတော့ဘူး since ကိုသုံးပေးရမယ်ဘာလို့ဆိုဒါကြာချိန်ကိုပြောတာမဟုတ်ဘူးစတင်ခဲ့တဲ့အချိန်ကိုပြောတာဖြစ်တဲ့အတွက်ကြောင့် She's been a student at Pinewood School since last summer the last one How long has Lucy planted trees with members of Save the Trees? She's planted trees with members of Save the Trees since last month. ပြီးခဲ့တဲ့လတွေကတပင်တွေစိုက်လာခဲ့တာဟုတ်ပြီ
ဒါဆိုရင်ဒီနေ့ teacher တို့လေ့လာခဲ့တာက present perfect with how long present perfect နဲ့ how long နဲ့ကိုသုံးပြီးတော့ question ဘယ်လိုလုပ်လဲဆိုတဲ့အကြောင်းကိုလေ့လာခဲ့တာဖြစ်တယ်။နော်ဒီ how long ဆိုတာက a period of time အချိန်ကာလအပိုင်းအခြားတစ်ခုအကြောင်းပြောရမယ်ဆိုရင် how long နဲ့သုံးပြီး teacher တို့ question တွေမေးပါတယ်။ how long သုံးတဲ့အခါမှာ present perfect ဖြစ်တဲ့အတွက် has have plus past participle ကိုသုံးရမယ်။ဒါဆိုရင်ဒီနေ့သင်လိုက်တဲ့သင်ခန်းစာရော teacher တို့ပြီးခဲ့တဲ့သင်ခန်းစာထဲမှာလေ့လာခဲ့တဲ့ present perfect with for and since နှစ်ခုလုံးကိုသားတို့သမီးတို့မှတ်သားနိုင်မယ်လေ့လာနိုင်မယ်လို့ teacher ထင်ပါတယ်။ Okay ဒါဆိုရင်ဒီနေ့အတွက်သင်ခန်းစာတော့ဒီလောက်ပါပဲ။နောက်နေ့ lesson ဒီမှာပြန်ပြီးတော့တွေ့ပါမယ်။ Okay everyone, thank you. Have a nice day.